ဒီအစားအစာ၅မျိုးကိုနေတိုင်းစားသုံးရင်ခန္ဓာကိုယ်မှာဘာဖြစ်နိုင်မလဲဒီအစားအစာတွေကိုလူတော်တော်များများနေတိုင်းလိုစားနေကြပါတယ်ဒါပေမဲ့အချိန်ကြာလာတဲ့အခါခန္ဓာကိုယ်အပေါ်တရားမှုရှိလာနိုင်တဲ့ဆိုတာသင်သိပါလားအထူးသဖြင့်နံပါတ်5ကိုနေတိုင်းစားနေတဲ့သူတွေအများကြီးရှိပါတယ်နံပါတ်1အချိုရည်အချိုတန်းများတဲ့တောက်စရာတွေကိုနေတိုင်းတောက်ရင်ကိုယ်အလေးချိန်တိုးတာနဲ့သွားကျန်းမာရေးကိုထိခိုက်စေနိုင်ပါတယ်နံပါတ်2အာလူးကြော်နဲ့အကြော်အလော်အဆီနဲ့စားညတဲ့အစားအစာတွေကိုမကြာခဏစားရင်ကျန်းမာရေးအတွက်မကောင်းတဲ့အဆီနဲ့ဆိုဒီယမ်ပိုရနိုင်ပါတယ်နံပါတ်3အတင်စားခောက်ဆွဲအတင်စားခောက်ဆွဲကိုနေတိုင်းစားတာကအာဟာရမမျှတနိုင်သလိုဆိုဒီယမ်လည်းများနိုင်ပါတယ်နံပါတ်4ပါမုတ်ကိုနေတိုင်းအများကြီးစားနေမယ်ဆိုရင်အညစ်အကြေးနေတာကြောင့်ဘိုင်းညံစားလာနိုင်ပြီးအာဟာရမျှတဖို့ခက်ခဲနိုင်ပါတယ်နံပါတ်5ဝက်ဦးကြောင့်ဟော်တော်နဲ့အသားကျူးရင်ထုတ်လုပ်ထားတဲ့အစားအစာဒီလိုအစားအစာတွေမှာစားနေတဲ့ရှေကန်ပစ္စည်းတွေပါဝင်မှုပုံညာတတ်ပါတယ်ဒီတိုင်းစားတာထက်အခါအားလျော်စွာစားတာကပိုတင်တော်ပါတယ်ဘယ်လိုစားသုံးသင့်လဲဟင်းသီးဟင်းရွက်တစ်တီပရိုတင်းနဲ့အစိအစံတွေပါဝင်တဲ့ညတတော်အစားအစာကိုဦးစားပေးစားသုံးပါအချိုရည်အစားရှည်ဒါမှမဟုတ်တကြားမပါတဲ့တောက်စရာတွေကိုရွေးချယ်ပါအစားအစာတစ်မျိုးတည်းကြောင့်ကျန်းမာရေးချက်ချင်းမထိခိုက်နိုင်ပေမဲ့နေ့စဉ်စားတော့တဲ့အလေးအကျင့်ကတော့ရေရှည်ကျန်းမာရေးအပေါ်တက်ရောက်နိုင်ပါတယ်နော်